ညီမစကားရှင်းရှင်းလေးဗျာအသက်ရှူပါလို့ပြောရင်လေရှူသွင်းတာရောရှူထုတ်လိုက်တာရောပါပြီးသားအဲ့ဒါကိုကောင်းလေးတယောက်ကနောက်ပြီးတော့ဆရာတဲ့လေပဲရှူအောင်မလားပြန်မထုတ်အောင်လားဆိုတော့ common လေးလာမှန်းအဲ့မှာကျွန်တော်တစ်ချက်သတိထားမိသွားတယ်ဟုတ်ပြီကျွန်တော်အမြဲတမ်းအသက်ရှူတဲ့အကြောင်းကျွန်တော်ပြောခဲ့ပေမဲ့ breathing ပေါ့ရှူသွင်းတဲ့အကြောင်းကို view side ကိုပြောခဲ့ပေမဲ့ breathe out လို့ခေါ်တဲ့ရှူထုတ်ခြင်းအကြောင်းကိုကျွန်တော်ပြောဖို့ကြံခဲ့တယ်ဟောဒီ video ထဲမှာအဲ့ဒီ benefit တွေကိုပြောပြမယ်အဆုံးလေးကြည့်ပါမိတ်ဆွေတို့အကျိုးရှိမယ်လို့ဆိုချင်ပါတယ်ကျွန်တော်တို့အသက်ရှူပြီဆိုရင်အောက်ဆီဂျင်ကိုရှူသွင်းတယ်ကျွန်တော်တို့ခန္ဓာကိုယ်တွေကနေပြီးတော့အသက်ရှူထုတ်တယ်ဆိုရင်ကာဗွန်ဒိုင်အောက်ဆိုက်တွေကိုကျွန်တော်တို့ဆွန့်ထုတ်တာဖြစ်တယ်ရှူထုတ်တာဖြစ်တယ်အဲ့တော့ကဘာကျော်အသက်ရှူနည်းစနစ်တွေကိုလေ့လာကြည့်မယ်ဆိုရင်ကျွန်တော်လန်လန်းမိသလောက်ပြောရင် 478 ဆိုတဲ့ technique 4စက္ကန့်အသက်ရှူသွင်းမယ်9စက္ကန့်အောက်နာမယ်10စက္ကန့်ကြောင်ရှူထုတ်ရှူသွင်းလာရင်2စကြာအောင်ရှူထုတ်နောက်စနစ်ကူ pause breathing လို့ခေါ်တယ်၄စက္ကန့်ရှူမယ်၄စက္ကန့်အောင်မယ်၄စက္ကန့်ထုတ်မယ်ဟောရှူသွင်းတာနဲ့ရှူထုတ်တော့ဒန်းလို့ထားတယ်မိတ်ဆွေတို့ကျွန်တော်တို့က shallow breathing လို့ခေါ်ပြီးတော့လေကိုနည်းနည်းရှူနည်းနည်းထုတ်လုပ်နေကြတာအားရပါရရှူသွင်းမှုမေ့နေတတ်ကြသလိုအားရပါရရှူသွင်းတဲ့သူတွေကလည်းဖြည်းဖြည်းချင်းအကုန်ထုတ်လိုက်ဖို့မေ့တယ်အဲ့တော့အသက်ရှူထုတ်ခြင်းကိုအချိန်ကြာကြာပြုလုပ်တဲ့သူတွေရဲ့ခန္ဓာကိုယ်မှာဘာတွေဖြစ်လဲခန္ဓာကိုယ်ရဲ့အကာဝဏ်အောက်ဆိုက်တွေထွက်သွားတယ်Harvard University ရဲ့သုတေသနအရပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့ parasympathetic nervous system ကတည်ငြိမ်အေးချမ်းမှုရတယ်ကျွန်တော်ခန္ဓာကိုယ် relax ဖြစ်လာတယ်အာရုံစူးစိုက်မှုကောင်းလာတယ်ကျန်းမာရေး benefit တွေရတယ်မိတ်ဆွေကရုပ်တရက်စိတ်လှုပ်ရှားနေ stress free နေဆိုတော့အသက်ကိုပြင်းပြင်းရှူသွင်းမှုလို့ဖြည်းဖြည်းချင်းရှူထုတ်သွားဖို့လိုတယ်အဲ့တော့လေရှူပါလို့ပြောရင်ရှူထုတ်တာလည်းပါတယ်ရှူထုတ်ခြင်းရဲ့အရေးကြီးခြင်းကိုကျွန်တော်ဒီ video ထဲမှာပြောပြပေးရဖြစ်ပါတယ်တွေးစရာတခုရရင် yes တော့မှမပြောပါခင်ဗျာဖြည်းဖြည်းချင်းရှူသွင်းဖြည်းဖြည်းချင်းရှူထုတ်ဖို့လိုပါပါကျေးဇူးတင်ပါတယ်ကျွန်တော်ကိုနိုင်ဦးပါကျွန်တော်ရဲ့ long form content video အစီအစဉ် podcast တွေကိုကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့မြတ်တာရက်ခံပါတယ်ကျွန်တော် video ကြည့်နေမိတ်ဆွေတွေအားလုံးကျွန်တော် YouTube မှာစုံညီပါတယ်မကြခင် video အစီအစဉ်တင်ဆက်ပေးပါမယ်ကျေးဇူးတင်ပါ